2024ခုနှစ်စက်တင်ဘာလ9ရက်နေ့ဟာဆိုရင်ဆရာတော်အရှင်ဦးဥတ္တမပြန်လည်တော်မူသွားခဲ့တာနှစ်ပေါင်း85နှစ်ပြည့်မြောက်တဲ့နေ့ဖြစ်ပါတယ်ဆရာတော်ဟာမြန်မာတနိုင်ငံလုံးကိုသာမကအာရှတိုက်တစ်ခုလုံးကိုပါအင်္ဂလိပ်နေရှင်လက်အောက်ကလွတ်မြောက်ရေးရရှိအောင်စွန်းစွန်းတမန်ဦးဆောင်လမ်းပြပေးခဲ့သူဖြစ်ပါတယ်ဒါကြောင့်ဆရာတော်ဟာမြန်မာနိုင်ငံရေးလောကထဲမှာဩဇာကြီးမားလာတဲ့ဆရာတော်တစ်ပါးဖြစ်ပါတယ်စက်တင်ဘာလ9ရက်နေ့ရောက်တိုင်းဆရာတော်ဦးဥတ္တမနှင့်အောင်မေဖွေရအခမ်းအနားတွေကိုပြည်ရင်းပြည်ပေါ်မှာရောက်ရှိနေကြတဲ့ရခိုင်အမျိုးသားတွေကအနေနဲ့အရရမှာဂုဏ်ပြုကျင်းပလေးရှိကြပါတယ်။ဒီလိုဆရာတော်ဦးဥတ္တမနေ့ကိုနှစ်စဉ်နှစ်တိုင်းဂုဏ်ပြုကျင်းပရတာဟာမြန်မာနိုင်ငံသားတွေကိုအမျိုးသားရေးနဲ့နိုင်ငံရေးစိတ်ဓာတ်တွေလွတ်လပ်ရေးအသည့်တွေရှင်သန်လာအောင်မျက်စိဖွင့်ပေးခဲ့သူဖြစ်တာကြောင့်ဆရာတော်ဦးဥတ္တမရဲ့ဂုဏ်ကျေးဇူးကိုအောက်မေ့တဲ့အနေနဲ့ကျင်းပတာဖြစ်တယ်လို့စာရန်ပြုစုခဲ့သူဒေါက်တာတီဟာကမိန့်ပါတယ်။သူစကားတစ်ခုပြောခဲ့တယ်ရှိတယ်။စကားတစ်ခုပြောခဲ့တာရှိတယ်။သူပြောတာဘာလဲဆိုတော့လူဆိုတာတဲ့ရသင်းရထိုက်တဲ့အခွင့်အရေးကိုရအောင်ယူတတ်မှလူပိတတ်တယ်လို့ဆိုတယ်။အဲ့ဒီရသင်းရထိုက်တဲ့အခွင့်အရေးကိုရအောင်မယူနိုင်ဘူးဆိုလို့ရှိရင်လူမပိတတ်ဘူးလို့ပြောတာပဲ။ဒီနေ့ရခိုင်နေတာလူပိတတ်အောင်လုပ်နေကြတာလေ။အဲ့တော့စာတော်ရဲ့အကျိုးဆက်တွေပေါ့။နောက်ပြီးတော့အခုငါပြောသလိုပေါ့ချေကွေပါရရုပ်ပုံကိုဝတ်တယ်လို့ဆရာတော်ရဲ့အတွေ့အခွင်နဲ့ပတ်သက်လို့ဆရာတော်နဲ့အယူဆကိုပတ်သက်လို့လူတွေကမလုပ်ခဲ့ဘူးဆိုပေမဲ့မသိဘူးဆိုပေမဲ့ဆရာတော်ရဲ့အထိတ်မဲ့တွေဆရာတော်ရဲ့ဒီအင်ဂျီတွေအများကြီးဝတ်နေကြတာအဲ့ဒါပါလေသူရဲ့လမ်းစဉ်သူရဲ့မူသူရဲ့ဝါဒသူရဲ့လှုပ်ဆောင်ချက်တွေကိုကြိုက်ပြီးတော့အဲ့ဒါကိုလုပ်ကြတာပေါ့ဟုတ်လားအထင်ရှားဆုံးပြောရမယ်ဆိုရင်အခုငါပြောလူပိသအောင်လုပ်နေတာဒီနေ့ရခိုင်ပြည်တော်မကသူမြန်မာနိုင်ငံလို့လုပ်နေကြတာပေါ့လားအဲ့ဆရာတော်ရဲ့ကျေးဇူးတွေပေါ့ရခိုင်လူမျိုးဖြစ်တဲ့ဆရာတော်ဦးဥတ္တမကို1899ခုနှစ်ဒီဇင်ဘာလ28ရက်နေ့တနင်္ဂနွေနေ့မှာရခိုင်ပြည်နယ်စစ်တွေမြို့ယူပမြောက်ရပ်ကွက်မှာမွေးဖွားခဲ့တာပါဝေရှင်3ယောက်အထဲမှာအကြီးဆုံးသားဖြစ်ပြီးတော့ငေးနာမေကတော့ပေါ်ထွန်အောင်ဖြစ်ပါတယ်ဆရာတော်ဟာအသက်16နှစ်အရွယ်မှာစစ်တွေမြို့ကရွှေစည်တီဆရာတော်ကြီးစီမှာကိုရင်ဝတ်ခဲ့ပြီးပြည်ပနိုင်ငံတွေစီကြွားရောက်ပညာသင်ယူခဲ့ပါတယ်။ဆရာတော်ဟာကာလာကတာမြို့မှာ3နှစ်လောက်နေခဲ့ပြီးအင်္ဂလိပ်ဘာသာစီတန်းအောင်မြင်ခဲ့ပါတယ်။အသက်19နှစ်မှာတော့ယဟန်ခံမှုမြန်မာနိုင်ငံကိုပြန်လည်ကြွားရောက်လာခဲ့ပါတယ်။ယဟန်ခံပြီးနောက်မှာလဲကာလာကတာကိုပြန်ရောက်ရှင်မှာတော့အိန္ဒိယနိုင်ငံရဲ့နိုင်ငံရေးအခြေအနေတွေဟာပြောင်းလဲနေပါပြီ။ဒါကြောင့်ဆရာတော်ကြီးဟာနိုင်ငံရေးကိုစိတ်ပါဝင်စားလာခဲ့ပါတယ်။အိန္ဒိယနိုင်ငံမှာရှိနေစဉ်အမျိုးသားကောလိပ်တခုမှာပါဠိနဲ့ဗုဒ္ဓဘာသာစာပေဆိုင်ရာမှာအပမောက္ခအနေနဲ့ဆောင်ရွက်ခဲ့ပါတယ်။အပမောက္ခအဖြစ်ဆောင်ရွက်နေရင်တက္ကတဘင်္ဂလီနဂရီစတဲ့ရှေးဟောင်းဟိန္ဒူစာပေကျမ်းတွေကိုသင်ယူခဲ့ပါတယ်။ဆရာတော်ကြီးဟာဘာသာစကား၉မျိုးကိုလည်းကြွမ်းကြွမ်းကျင်ကျင်ပြောဆိုတတ်မြောက်သူဖြစ်ပါတယ်။ဆရာတော်ဦးဥတ္တမရဲ့ငေဘဝဖြတ်သန်းမှုအပါအဝင်ဆရာတော်ဟာဘလို့ပုဂ္ဂိုလ်မျိုးဖြစ်တယ်ဆိုတာကိုတော့သူကအခုလိုဆက်လက်မင်ကြားပါတယ်။လူတယောက်ကဒီလောက်ထူးခြားတယ်ဆိုတာပါမယ်လူတက်ထူးခြားလို့သူကလူထုလူချဖြစ်တာပေါ့။ဘာလဲဆိုတော့သူယဟန်တပါ။သူအကြောင်းကိုပြောမယ်ဆိုလို့ရှိရင်သူငငယ်လေးတွေကဟုတ်လားဆင်းလေးနဲ့သားကပဲသူဖြစ်ကျင်တဲ့ဆန္ဒကိုသူဖြစ်ကျင်တယ်ဆိုတာသူပညာရေးပေါ့။နိုင်ငံတကာကိုအသက်ငယ်ဆုံးနဲ့ထွက်လို့တင်တာဆိုတာသူတယောက်ပဲရှိတယ်။ဆင်းလေးနဲ့သားဘဝကပဲ။အဲ့ဒါသူကထူးခြားခြင်းပေါ့။အဲ့မှာအဲ့ဒီမှာတော်ပြီးတော့ပညာသင်တယ်။မိခါတွေကခွင့်မပြုဘူးဒါပေမဲ့ကိုဟာနဲ့ကိုဖြစ်တယ်လို့အဲ့လိုပါလေကိုလှုပ်ရှင်တဲ့အရာဝတ္ထုကိုလုံလို့ရအောင်ဆိုတာလှုပ်ရှင်တာဆိုတာမကောင်းမှုလုပ်တာမဟုတ်ဘူးသူ့ဘဝရဲ့ပညာရေးကိုသူဘယ်လိုသိရမလဲဆိုတာကိုကြိုးစားပြီးတော့အဲ့လောက်အသေးရလောက်တာဆိုတာဒီလောက်ကပဲစာပြီးသူကသူ့ဘဝမှာထူးခြားနေပြီနောက်ပြီးသူ့စိတ်ကဘလောက်မှလဲသူ့ဘဝမှာအမြင်နဲ့အောင်မြင်မှုချိန်ရမယ်ဆိုတဲ့အမြင်နဲ့တော်နေရမယ်အမြင်နဲ့ဖြစ်နေရမယ်ဆိုတဲ့တိတ်တရားဘာပြတာလဲသူဒုတိယစုရတဲ့အတွက်ကြောင့်သုံးတန်းမှာသူ့စုကိုထုတ်ချပြီးတော့မြစ်ထဲမှာတော်ချတယ်လူတယောက်ရဲ့တတိလူတယောက်ကြီးစိတ်သက်ခိုင်မာမှုလူတယောက်ကြီးတန်ဖိုးဆိုတာအဲ့ဒါပဲစားလာတာသူဆင်းလေးနဲ့စားချစ်သုံးနဲ့ပါလာကုန်တဲ့စားလာတာသူအဲ့ဒါသူ့ဘဝရဲ့သမိုင်းအစပေါ်အဲ့ဒါဆရာတော်ကြီးဟာမြန်မာနိုင်ငံသားတွေကိုနိုင်ငံရေးမျက်စိဖွင့်ပြနိုင်ခဲ့ပါတယ်မြန်မာပြည်ကိုနေရှိစိုးမိုးနေတဲ့အင်္ဂလိပ်ဘီယင်ကန်ဆာရီဂျီနယ်ဂရက်တောက်ကိုမြန်မာပြည်ကထွက်သွားဖို့သူရိယသတင်းစာကနေတဆင်ရာဇသံပင်မောင်းထုတ်ခဲ့တဲ့အာဃာတတိရှင်လည်းဖြစ်ပါရယ်ဆီယာရောဟာနိုင်ငံရေးတရားတွေဟောကြားခဲ့တဲ့အတွက်ကြောင့်1922ခုနှစ်မတ်လ31ရက်နေ့မှာအင်္ဂလိပ်အစိုးရကဆီယာရောကိုဖမ်းဆီးခဲ့ပြီး
အလုတ်ကျန်းတဲ့ထောင်နဲ့တစ်နှစ်ရှာမဲ့ခဲ့ပါတယ်။ဒါကြောင့်ဆရာတော်ဟာမြန်မာနိုင်ငံမှာနိုင်ငံရေးအမှုန့်နဲ့ပထမဦးဆုံးအကျဉ်းချခံခဲ့ရတဲ့ယဟန်တော်ဖြစ်ပါတယ်။ထောင်ကလွမြောက်လာပြီးတဲ့နောက်မှာလဲမြန်မာပြည်အနှံ့နိုင်ငံရေးတရားတွေကိုလှည့်လည်ဟောပြောခဲ့တာကြောင့်သုံးကြိမ်တိုင်တိုင်းထောင်နဲ့ဆန်းခဲ့ရပါတယ်။နောက်ပိုင်းမှာတော့ဆရာတော်ကြီးဟာစီးရှိုယောဂဝေဒနာကိုခံစားရပြီးစိတ်မနှံ့သူတယောက်လိုရန်ကုန်မြို့ထဲသွာလာနေခဲ့ပါတယ်။အဲ့ဒီနောက်ကျမ်းမာရေးလုံးဝမကောင်းတော့တဲ့အတွက်ဆရာတော်ကြီးကိုရန်ကုန်ဆေးရုံကြီးကိုတင်ခဲ့ရပါတယ်။1939ခုနှစ်စက်တင်ဘာလ9ရက်နေ့မှာတော့ဆရာတော်ကြီးဟာဘဝနဲ့ထံပြန်လည်တော်မူသွားခဲ့ရပါတယ်။ပြန်လည်တော်မူသွားတဲ့အချိန်မှာဆရာတော်ကြီးဟာသက်တော်60ဝါတော်42ဝါရှိနေပါပြီ။ဆရာတော်ဟာမြန်မာတပြည်နေလုံးသာမကအာရှတိုက်တစ်ခုလုံးအတွက်ပါမျိုးသားရေးစိတ်နဲ့နှိုးထလာအောင်လွတ်လပ်ရေးအသီးတွေရှင်သန်လာအောင်မျက်စိဖွင့်ပေးသူဖြစ်ပေမဲ့လည်းနောက်ဆုံးနေဝင်ခြင်းကရင်နာစရာဖြစ်ခဲ့ရတယ်လို့ဆရာတော်ဒေါက်တာတီဟာကမိပါတယ်။ဆရာတော်ဝန်နေဖို့ကောင်းတယ်ကွာ။တကယ့်ကိုဝန်နေဖို့ကောင်းတယ်။ဒါကမြန်မာနိုင်ငံရေးသမားကြီးကသစ္စာတရားမရှိဘူး။ဆရာတော်မှားခဲ့တာရှိတယ်။သူကနိုင်ငံရေးလုပ်ပြီးတော့ပါတီနိုင်ငံရေးမှာဝင်ပါတယ်ဆိုလို့ရှိရင်ညက်တော့တာပဲအဲ့ဒီမှာ။ဘာဖြစ်လဲဆိုတော့ပါတီနိုင်ငံမှာသူမိတ်ဆွေပြလိုက်တဲ့အဖွဲ့ကလည်းအစိုးရဖွင့်နိုင်တဲ့အနေထားမရှိကကိုပါတီနဲ့ပေါင်းပေါင်းပြီးတော့သူကတိုက်ခိုက်ပါတီနဲ့ပေါင်းပြီးလုပ်တဲ့ကအဲ့ဒီသူလုံးပေးလိုက်တဲ့စီယုံပေးလိုက်တဲ့လူတွေကလည်းသူ့ကိုလှေမကြည့်ကြဘူးဟိုလူကလည်းတိုက်ခိုက်ဆိုပြီးတော့လှေမကြည့်ကြဘူးဒါမဲ့နိုင်ငံရေးသမားကပြစ်စာမရှိဘူးအဲ့ဒီတော့မလုပ်ကောင်းဘူးပေါ့ဆာရော်ရဲ့နောက်ဆုံးဘဝနေဝင်ရှင်ကတော့တော်တော်ကိုဟိုဝန်းနေစရာကောင်းလာပေါ့ဒါပေမဲ့ဆရာတော်ဟာဘသူစီကမှဟိုအောက်ကျုပ်ခံပြီးတော့နိုင်ငံရေးအရာတော်၎င်းပုဂ္ဂိုလ်ရေးအရာတော်၎င်းသူဘဝချင်းနေတဲ့အနေထားမျိုးမှာဘလို့မအဲ့လိုဘသူစီမအကူအညီမတောင်းမဲ့နေခဲ့တာဆေယုံလိုတင်ပေးတဲ့ဆိုတာတော့မှလည်းသူတို့စေနာနဲ့သူတို့တင်ပေးကြတာပဲကောက်ပြီးတော့နောက်ဆုံးတွေ့တဲ့လူကစေနာရှိတဲ့လူကအဲ့လိုပဲအဲ့လောက်သူဟွာဖြစ်တယ်ဒီလိုကြမ်းကြမ်းခံနေခဲ့တယ်ဘာလဲဆိုတော့နိုင်ငံရေးဆိုတာတော်တော်ကိုကြောက်ဖို့ကောင်းတယ်ဆိုတာအဲ့ဒါပြောတာနိုင်ငံရေးသမားစစ်မှန်တယ်စစ်မှန်တယ်ဆိုလို့ရှိရင်တကယ်လေးစားထိုက်တယ်လေးစားဖို့ကောင်းတယ်တန်ဖိုးထားဖို့ကောင်းတယ်ဟိုနိုင်ငံရေးသမားမစစ်တဲ့လူတွေကြားထဲမှာပြေးမိတော့တာပေါ့တဲ့ကျမ်းမာရေးမကောင်းခဲ့ပြီးတဲ့နောက်ပိုင်းမှာသာဆင်းရဲခြင်းအနေဆင်းရဲခြင်းဘဝဟာခက်ခက်ခဲခဲနဲ့ဖြတ်တန်းလာရတဲ့အတွက်ကြောင့်တော်တော်ကိုတန်ွေကလေးရစရာတော်တော်ကိုနောင်လာလေးရစရာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့နိုင်ငံရေးသမားတယောက်ရဲ့ဘဝတန်ဖို့အချိန်ကချက်ချက်တောက်အောင်မြင်နေခဲ့ပေမဲ့နောက်ဆုံးအချိန်မှာနှီးကုန်မလားဆိုတာနိုင်ငံရေးပတ်ဝန်းကျင်ကလူတွေရဲ့စိတ်ထဲမမှန်မှုလို့တော့ငါတို့သုံးသက်တာပေါ့။ဒါမြင့်မှုတောင်လောက်ကြီးတဲ့ကျေးဇူးတရားကိုစည်းစည်းလောက်မှားတာနဲ့စည်းစည်းလောက်လိုအပ်ချက်ရှိတာနဲ့အဲ့လိုဥပက္ခပြုတယ်ဆိုတာအဲ့ဒါမဖြစ်သင့်ဘူးပေါ့ဒါကျေးဇူးမတိတဲ့လူတွေကကျေးဇူးမတိတဲ့အတွက်ကြောင့်အခုမြန်မာနိုင်ငံဒီလိုခံနေရတာပဲအခုဆိုရင်ဆရာတော်အရှင်ဥက္ကဋ္ဌမဘဝနဲ့ထံပြန်လွန်တော်မူသွားခဲ့တာဟာနှစ်ပေါင်း85နှစ်တောင်ရှိသွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့လည်းအာဇာနည်မျိုးရိုးတည်ရုံမရှိဆိုတဲ့အတိုင်းဆရာတော်ကြီးရဲ့ဂုဏ်သမားတိဆရာတော်ကြီးရဲ့ကျေးဇူးတရားတွေကအခုအချိန်ထိရခိုင်သားတွေရဲ့နှလုံးသားတင်းမှာ Power King အောင်ရှင်သန်နေစေပဲဖြစ်ပါတယ်